ပြည်ပြည်မှာတိကျဆောင်ချက်ကျေရှုထားသူပြည်တော်ပြန်အရောက်တထောင်ကျော်တွေကနေဆက်လျက်ပြစ်သွားပြီဖြစ်တဲ့90ခုနှစ်ဦးဟာကိုဗစ်-19ရောဂါလက္ခဏာတစ်စုံတရာမတွေ့ရတဲ့အတွက်ပထမဆုံးအိမ်ပြန်ခွင့်ရကြပါပြီ။ဒီဟာအဆင်ပြေဆုံးပါပဲ။ကောင်းဆုံးပါပဲ။ကိုယ်အိမ်ပြန်မိသားစုတွေတော့မပါလာပါလာမတည်ဘူးတွေဒုက္ခတွေရောက်ပုံမှာဘယ်လိုဒီမှနေတာအဆင်ပြေဆုံးပါ။ကျွန်တော်တို့လိုပဲနေပ
တွေအနေနဲ့ကျမရဲ့ဝန်ကြီးဌာနကထုတ်ပြန်တဲ့တရားညွန်ကြားချက်တွေလိုက်နာကြဖို့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ကပြောပါတယ်။ပြန်လာပြီးတော့ quarantine ဝင်တဲ့သူတွေနှစ်ပတ်ပြည့်ပြီ။နှစ်ပတ်ပြည့်တဲ့လူတွေရှိလာမှာနောက်ပတ်မှာလေ။အဲ့တော့နှစ်ပတ်ပြည့်တဲ့လူတွေရှိလာမယ်ဆိုတော့အဲသူတို့ကထွက်ချင်နေပြီ။ထွက်ချင်နေပြီဆိုရင်လည်းအဲ့ဒီအနေနဲ့ပတ်သက်လို့လေလူဥစားကျမရဲ့ဝန်ကြီးဌာနကအသေးစိတ်ဟိုညွှန်ကြားချက်တွေထုတ်ပြန်ပါလိမ့်မယ်။ဘာတွေသတိပြုရမလဲဆိုတော့ quarantine ကထွက်ပြီးလို့ရှိလို့ရှိရင်ထွက်တဲ့အခါမှာဘယ်လိုနေရမလဲထိုင်အောင်ပြန်သတိပေးတာပေါ့နော်။နောက်ပြီးတော့ quarantine ထဲမှာဘာမှမတွေ့လို့နောက်ယောဂရမမမရဘူးဆိုတာအာမခံချက်မရှိဘူးဆိုတာ။အဲ့တော့ဒီ quarantine ကထွက်တဲ့လူတွေကိုထိမ့်ဖို့အဲ့ဒါလည်းစိန်ခေါ်မှုတခု။နေပြီးတော့မှနိုင်ငံရဲ့ခြားအသီးသီးကနေပြန်လာကြသူ1000ကျော်ကိုနေပြီးတော့ civil aid တာပေါ်ပါသီရီဒက္ခိဏသီရီနဲ့ဇယသီရီမြို့နယ်ဆေးရုံတို့မှတီးကြသည့်စောင့်ကြည့်ထားတာပါ။ပြပပြန်လာသူတွေအနေနဲ့ကြီးကြီးပြူပြူဆက်လျက်စောင့်ကြည့်ခံမှုအတွက်တရုတ်နိုင်ငံကပြန်လာသူဦးစိုးလိုင်ကအခုလိုပြောပါတယ်ဒီကျွန်တော်တို့လိုပြမပြပကိုထွက်ပြီးပြန်လာတဲ့အခါမှာကလို့တော့ကျမရဲ့ဌာနကြီးကတော့ဟိုစစ်ဆေးဖို့တော့ကိုယ့်ရဲ့ကျွန်တော်အနေထားကြတော့ကိုဘာဖြစ်တယ်ဆိုတော့မသိဘူးလေတော့ဆရာဆရာမကြီးမှသိမှာဆိုတော့အဲ့လိုစစ်ဆေးခံကြဖို့တော့မငင်းစညာဖို့ကျွန်တော်အဲ့လိုပြောချင်ပါတယ်ပြမနိုင်ငံမှာ COVID-19 ရောဂါစစ်ဆေးတွေ့ရှိရသူဒီကနေ့အထိ22ဦးရှိပြီးသေဆုံးသူ3ဦးရှိပါတယ်ခင်ဗျာ